စီးပွားရေးလောကမှာသတို့မဟာလက်ခွန်ကျွတ်ဘွဲနဲ့အောင်မြင်ခဲ့တဲ့ခေါင်းကြီးဟာသူ့ရဲ့ရည်မှန်းချက်အသစ်ဖြစ်တဲ့ဂီတလောကထဲကိုခြေစုံပြုတ်ဝင်ဖို့ဆုံးဖြတ်လိုက်ပါတယ်။သူနဲ့အတူအရက်အတူတော့အလုပ်အတူလုပ်ခဲ့တဲ့ဖာဒန်လက်ထောက်လောင်ကြီးကိုလည်းချိတ်လီပရိုဂျူဆာလီထုတ်လုပ်ရေးမှူးချုပ်အဖြစ်ခန့်အပ်ပြီးလုပ်ငန်းစပါတော့တယ်။လီတချင်းများစတင်မွေးဖွားခြင်းခေါင်းကြီးဟာတခြားသူတွေလိုအလွမ်းဆွေးတွေမဆိုပါဘူး။သူကိုယ်တိုင်စာသားရေးကိုယ်တိုင်တန်ဆင်ထည့်ပြီးလီဂီတက်ဆိုတဲ့အမျိုးအစားတစ်ကိုထွင်လိုက်ပါတယ်။တချင်းစာသားတိုင်းမှာလီဆိုတဲ့စကားလုံးကိုအဓိကထားပြီးလူငယ်တွေရဲ့ရင်ဘတ်ထဲရောက်အောင်ဆိုပါတယ်။မကြာခင်မှာပဲခေါင်းကြီးနဲ့လောင်ကီတို့ရဲ့ပွဲဥထွက်အယ်ဘန်လီအယ်ဘန်ထွက်ရှိလာပြီးတနိုင်ငံလုံးမှာရှိတဲ့လက်ဖက်ရည်ဆိုင်ကားဂိတ်နဲ့အရက်ဆိုင်တွေမှာလီတချင်းတန်တွေကလွဲလို့တခြားဘာမှမကြားရတော့ပါဘူး။တော်တော်နဲ့ Facebook ကိုသိမ်းပိုက်ခြင်းတော်တော်မှာခေါင်းကြီးရဲ့တချင်းတွေကဘိုင်းရဲ့ဖြစ်ုံတင်မကပဲလီချဲလင်းချက်ဆိုပြီးကဘာကျော်သွားပါတယ်။ Facebook မှာလည်းခေါင်းကြီးတို့နှစ်ယောက်ရဲ့ပုံရိပ်တွေဟာလီအဆိုတော်ကြီးများဆိုတဲ့ခေါင်းစဉ်နဲ့ဖုံးလွှမ်းသွားခဲ့ပါတယ်။ခေါင်းကြီးကစင်ပေါ်မှာမိုက်ခရိုဖုန်းကင်ပြီးညီငယ်တို့ဘဝမှာဘာပဲဖြစ်ဖြစ်လီပဲလို့အော်ဆိုလိုက်စမ်းပါလို့ဟစ်ကြွေးလိုက်တိုင်းပရိသတ်တွေကလည်းလက်ညှိုးကြီးတွေထောင်ပြီးလီနဲ့တခဲနဲ့အားပေးကြတာလီတွေတောင်တုံးပါတယ်။ဒါကလည်းလီအယ်ဗန်ဤအောင်မြင်မှုပထမအယ်ဘန်ပေါက်သွားပြီးနောက်ခေါင်းကြီးနဲ့လောင်ကီတို့ဟာပရိသတ်တွေအတွက်ပိုပြီးလေးနက်တဲ့ဒဘလဲလီဆိုတဲ့အယ်ဘန်တစ်ကြီးကိုထပ်မံမိတ်ဆက်ပါတယ်။ဒီအယ်ဘန်ကတော့တကယ်ကိုဝက်ဝက်ကွဲပါပဲ။ဒီအယ်ဘန်ကြောင့်ခေါင်းကြီးတို့ဟာဒဘလဲလီအဆိုတော်ကြီးများအဖြစ်အများပြည်သူရဲ့အတိမတ်ပြုခြင်းကိုခံလိုက်ရပြီးနိုင်ငံတော်ကတောင်အမှုပညာလေးထူးချွန်ဆိုပေးဖို့အထိစဉ်းစားလာရပါတဲ့။လီပရိသတ်များအတွက်အထူးသတင်းစကားချစ်လှစွာသောလီပရိသတ်ကြီးခင်ဗျာခေါင်းကြီးနဲ့လောင်ကီတို့ရဲ့နောက်ဆုံးထွက်လီသချင်းတွေကိုအချိန်နဲ့တပြေးညီနားဆင်ခြင်းနဲ့ဆိုရင်တော့ website www.li.com မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ခေါင်းကြီးတို့ရဲ့အမှုပညာကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုခေါင်းကြီးကိုယ်တိုင်ကကျေးဇူးတင်ပါတယ်